ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးຈောင်းပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းဝင်လို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်စီမံကိန်းနဲ့ပတ်သက်ပြီးတော့ဗောနော်ကျွန်တော်တို့လူမှုဘဝတွေဘလောက်ထိဖွံ့ဖြိုးလာမလဲဒီစီမံကိန်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီရန်ကုန်မြို့ရဲ့အခြေအနေကစီးပွားရေးပဲဖြစ်ဖြစ်ဗောနော်ဥပမာလမ်းမဆန့်တွေပဲဖြစ်ဖြစ်ဘလောက်ထိတိုးတက်လာမယ်လို့မျှော်မှန်းလို့ရမလဲဒီစီမံကိန်းဟာရန်ကုန်မြို့ဟောင်းရဲ့ခက်ခဲနေတဲ့အခက်အခဲတွေတော်တော်များများကိုဖြေရှင်းသွားနိုင်တဲ့အခြေအနေတခုရှိပါတယ်ကျွန်တော်တို့ပြည်သူလူထုအများစုကမြင်နေတာကကျွန်တော်တို့ပြီးခဲ့တဲ့အစိုးရအဆက်ဆက်မှာဗောနော်ကျူးကျော်တွေကိုမြူတစ်တွေတိဆောက်ပြီးမြူတစ်ကတာပေါင်းအမြင်ကြီးတွေပေါ်ကလမ်းအောက်ကလဲခွင်းနေတယ်ကိုလူတွေကိုချပြီးတော့လူတွေကဒီလဲခွင်းနေတဲ့မှာတိဆောက်ရက်တရားတယ်ဆိုတော့အခြေအနေမျိုးကိုပဲဒါပြည်သူကအများစုကဒီလိုယူဆချက်မျိုးရှိပါတယ်အခုတိဆောက်မဲ့မြူတစ်ကဒီလိုမြူတစ်မျိုးမဟုတ်ပါဘူးဒါကကျွန်တော်တို့ကနိုင်ငံတကာအဆင့်တန်းပြီးမြူတစ်ကြီးတစ်ခုကျွန်တော်တို့တိဆောက်သွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမြူတစ်ကိုရန်ကုန်မြို့မှာစတင်နေတဲ့လူကြီးတိတ်သိမှုတွေတဲ့လူမှုစည်းဝါးအခက်အခဲဖြစ်နေကြတဲ့အနေအထားတွေကနေပြီးတော့ကျွန်တော်တို့ရုံထွက်နိုင်ဖို့ဆိုတဲ့အခြေအနေတစ်ခုဟာရန်ကုန်မြို့ဟောင်းကိုလည်းဒါရှီဟောင်းပေါ့မြို့ပြဆောက်ဦးတွေနဲ့တည်တည်ငြိမ်ငြိမ်ကျန်းခဲ့ပြီးမြို့တစ်မှာလည်းတကယ်ခင်မီဖွံ့ဖြိုးတိုးတက်တဲ့ပုံစံလေးနဲ့ကျွန်တော်တို့တည်ဆောက်သွားဖို့ဖြစ်ပါတယ်ဒီမြို့တစ်ဟာရန်ကုန်မြို့ဟောင်းရဲ့အခက်အခဲတော်တော်များများကိုဖြေရှင်းပေးသွားနိုင်မဲ့အခြေအနေများစွာရှိပါတယ်ဒီအတွက်ဒီမြို့တစ်စီမံကိန်းရဲ့လူမှုစည်းဝါးရလတ်တွေကိုလည်းလူလူကြားမှာကျွန်တော်တို့ကြဲကြဲပြန့်ပြန့်ကျွန်တော်တို့ထုတ်ပြန်သွားမှာဖြစ်ပါတယ်ကျွန်တော်ရန်ကုန်မြို့ကိုပေါ့လေဒီစိန်လန်းဆိုပြေးပြီးတော့มาဒါနေချင်းစပွဲဖြစ်အောင်လုပ်မယ်ဆိုပြီးတော့ဒါညမန်းချက်တွေညမန်းချက်တွေပေါ့เนาะဒါထားခဲ့တာရှိပါတယ်ဆိုတော့လက်တလုံးမှာတော့ကျွန်တော်တို့မိပြတ်တာပေါ့เนาะနောက်တစ်ခုကကျွန်တော်မိုးရင်းရေမိုးရွာလဲဆိုလို့ရှိရင်ရေရှမ်းသားတို့ဒါဆိုတော့လောလောဆယ်တော့ရှိနေသေးတယ်နောက်တစ်ခုကကျွန်တော်တို့ဒီရက်ွက်ထဲအမိုက်တွေပေါ့အမိုက်ကလည်းပြဿနာတော့ကြီးကြီးရှိပါတယ်ဆိုတော့လက်တလုံးမှာတော့ခုနကဝင်ကြီးချုပ်ပြောတဲ့ဒီစိန်လန်းပြီးတော့မှနေချင်းစပွဲဖြစ်တဲ့မြို့ပေါ့လေမဖြစ်နိုင်ဘူးပေါ့အဲ့တော့ဘယ်တော့လောက်ဖြစ်လာနိုင်မယ်လို့မျှော်မှန်းလို့ရမလဲလွန်ခဲ့တဲ့ရာစုနှစ်တစ်ခုလောက်ထဲကစပြီးကျွန်တော်တို့မြို့ကြီးကိုဒါတိဆောက်ခဲ့ကြတာဖြစ်ပါတယ်အဲ့တော့နှစ်တရားကျော်စာဦးလေးကစပြီးတော့ကျွန်တော်တို့ဒီရာစုနှစ်နဲ့ချီတဲ့စာဦးလေးကျွန်တော်တို့တိုင်မြို့တံမှာရှိပါတယ်ဒီမြို့ပြအမှုနယ်တွေကိုကျွန်တော်တို့ထိမ့်သိမ့်တင်တယ်လို့တတော်တစ်ချက်ကျွန်တော်တို့ဟိုဒီမြို့ကိုကျွန်တော်တို့ချထားပါတယ်ဒါကြောင့်မို့လဲကျွန်တော်တို့ဒီမြို့ပြအမွေနှစ်တွေကိုကျွန်တော်တို့ထိန်းသိမ်းဆောင်ရှောက်ဖို့ကျွန်တော်တို့စူးစမ်းပါတယ်။ဒါကိုဖြိုပြီးပြန်ဆောက်တာထက်ဒါကိုထိန်းရတာပိုပြီးဈေးစက်ကကုန်ကြပါတယ်။ဒါပေမဲ့ဒီမြို့ပြအမွေနှစ်တွေကိုထိန်းသိမ်းခြင်းအပြင်ကျွန်တော်တို့မြို့ဟာဟို tourist attraction ရှိမယ်နိုင်ငံတကာအလဲမှာမြန်တပန်းလှတဲ့မြို့တစ်ခုဖြစ်လာမယ်ဆိုတဲ့အခြေခံပေါ်ကနေကျွန်တော်တို့မြို့ပြအမွေနှစ်တွေကိုထိန်းခြင်းပါဒါနံပါတ်1ချက်တစ်ချက်ပါ။နောက်တစ်ချက်ကတော့ကျွန်တော်တို့မြို့ကို green ဖြစ်စေခြင်းပါပါကျွန်တော်တို့မျိုးနိုင်ငံကကလာတဲ့သူတွေပြောတစ်ပင်ကြီးတွေအများကြီးရှိသေးတယ်စိတ်နေတာတွေကိုတွေ့နေရသေးတယ်ဒီအတွက်ဓာတ်တွေကိုတော့ဟိုဆက်ကြံနေစီချင်သေးတယ်ဆိုတဲ့ဒါတချို့နေရာတွေမှာခုတ်ထင်လိုက်တာတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့အခုမျိုးလိုစီပေဘက်ကတပင်ကိုခုတ်မယ်ဆိုရင်နှစ်ပင်ပြန်ဆိုက်ရမယ်တစ်ပင်ခုတ်တဲ့အတွက်ဘလို့ဒဏ်ကြေးတွေရှိတယ်ဆိုတာမျိုးတွေနဲ့ကျွန်တော်တို့ဒီစိတ်မှုကိုကျွန်တော်တို့ထိန်းသိမ်းနေမှုရှိပါတယ်ဒါကျွန်တော်တို့စိတ်ကြံတယ်နောက်တစ်ချက်ကဒီစိတ်မှုအပြင်ကိုကျွန်တော်တို့ရှိမှာလာစေယုံအလုပ်ရုပ်နေလုပ်မယ်ဆိုရင်ကျွန်တော်တို့ဆောင်ရွက်တဲ့စီးပွားရေးလုပ်ငန်းတွေကပတ်ဝန်းကျင်ကိုပျက်စီးစေတဲ့စီးပွားရေးမျိုးတွေကျွန်တော်တို့မဖြစ်စေချင်ပါဘူး။ဒါကိုကျွန်တော်တို့သတိထားပြီးဆောင်ရွက်ဖို့ကျွန်တော်တို့ဟိုစူးစမ်းနေပါတယ်။ဒါကြောင့်မို့ကျွန်တော်တို့ကဒီ green ကိုကျွန်တော်တို့ရှေ့ရှုစေချင်တယ်။နောက်ကျတော့နေချင်းစပွဲမျိုးဖြစ်ရပါလိမ့်မယ်။ဟိုလူတွေကဒီမျိုးမှနေရတာအများအန်းပင်ပန်းနေတယ်ဖိစီးနေတယ်ဆိုတဲ့အခြေအနေမျိုးမဖြစ်တင်ပါဘူး။ဟိုနေချင်းစပွဲဖြစ်အောင်ကျွန်တော်တို့မျိုးကိုလှုပ်ထားဖို့လိုအပ်ပါတယ်ကျွန်တော်တို့ရန်ကုန်မြို့ဟာနေပြည်တော်ကိုမြို့တော်ကြီးပြောင်းသွားတဲ့ကတော်တော်လေးချွတ်ချုံကြခဲ့တဲ့မြို့တစ်မြို့ဖြစ်ခဲ့ပါတယ်အခုအချိန်ဒီမှာတော့ကျွန်တော်တို့ဟာအာကောင်းမောင်းတန်တဲ့ဒေသတွင်းမှာတကယ်ကိုခင်မီဖွံ့ဖြိုးတိုးတက်တဲ့မြို့တစ်မြို့ဖြစ်ဖို့အတွက်ကျွန်တော်တို့ပြန်ကြိုးစားနေတာဖြစ်ပါတယ်ရန်ကုန်မြို့ကြီးကိုတကယ်ကိုဒီရန်ကုန်မြစ်ကကလေးမှာရန်ကုန်မြစ်ကတစ်ဖက်ချက်စီမှာရန်ကုန်မြို့ဟောင်းမြို့တစ်တွေနဲ့တကယ်ကိုရန်ကုန်မြို့ကြီးကိုအပြင်ပတ်လန်းကြီးတစ်ခုနဲ့ပေါ့နော်ဒီကုန်တက်တာရင်လေးစိတ်ကန်းနေတာမြို့တဲ့ပြင်ပတွေမှာရှိနေတဲ့မြို့ကြီးတစ်ခုဖြစ်ဖို့အတွက်ကျွန်တော်တို့မျှော်မှန်းပါတယ်ဒီအပြင်ကိုရန်ကုန်မြို့ရဲ့စီမင်းသားနယ်နိမိတ်ပြင်ပပါရှိတဲ့17မြို့နယ်ရှိပါတယ်ဒီ17မြို့နယ်ကိုလည်းကျွန်တော်တို့ဖွံ့ဖြိုးတိုးတက်တဲ့မြို့တွေဖြစ်လာစေချင်ပါတယ်မြို့ကြီး17မြို့နယ်ဝိုင်းထားတဲ့မြို့တော်ကြီးအဖြစ်နဲ့ကျွန်တော်တို့ရန်ကုန်တိုင်းကိုဖွံ့ဖြိုးတိုးတက်အောင်ကျွန်တော်တို့လုပ်ရမှာဖြစ်ပါတယ်ဒီဥစ္စာဟာကျွန်တော်တို့ရဲ့မျှော်မှန်းချက်တွေကျွန်တော်တို့ရဲ့
ยงจีเจ็บเปลี่ยนทางมัวจันทร์รุ่งบ้านไหนทุกคู่ก็จันทร์รุ่งเช้าไหนมาเลยวันนี้จะคุยมาจะเสร็จเทมาไปกูน่าวันนี้จะพิจารณาเรื่องมาเลยป่าไปเลยเนาะที่หลุดตัวเนี่ยบอกเนาะสุยาทุกทุกเพียงยังไงห้องเดิมเนาะยังไงเตรียมมาชีเรตีสุยาเนี่ยหลุดตัวปุ่นได้หมดตัวมียาได้หลุดต้องตัดลุยาไปเลยจันทร์รุ่งเดือนนี้น่าท้องน่าไปพี่จีได้ไปพี่ป่ะเนาะกูน่าปุ่นเนี่ยที่นี่จะพิจารณาเมื่อสุดลุ่ยที่สิมาเก่งนี่หลุดตัวเนี่ยพั
ကျွန်တော်တို့တိုင်းဒေသကြီးအစိုးရဘက်ကတော့လွတ်တော်ကိုတခါမှမတုံ့ပြန်ခဲ့ဘူး။ဘာကြောင့်လဲဆိုကျွန်တော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဘိုလ်လုံးဦးဆောင်တရားပါ။အဲ့ဒီအတွက်ဟိုကျွန်တော်တို့ဒီပို့တိုင်မှုတွေကိုအပြန်အလှန်ပေါ့ဗျာ။ဟိုပြောဆိုဖို့မရှိပါဘူး။ကျွန်တော်တို့ဘက်ကမှန်မှန်ကန်ကန်ဆောင်ရွက်သွားနိုင်မှုနဲ့ပါတီရဲ့ဦးဆောင်မှုအောက်မှာကျွန်တော်တို့အားလုံးအညီ
help out. But on the team Pluddorema, the Pluddor Gothalash is a Shiyoga, a Mula democracy, a poet yoga, Pluddor Gothalari, where people buy. Didama, a Mieda, Paturia, Tata, your name, Lesura, the remediary, Alama, TV Pibare, the remediary, Padu, Mia Mesura, Ta TV Pibare, the Jambo, T. Putai Muara, Mula democracy, a poet yoga. Ludone, Suraja, put I moved the cool or to no Majusa Baru, Tabi met Ludore, my she needed the Chuga, the Suraja Savia Murima, Wibam Pupabale, the Wibam Mudwell, to no choose over it. The YBS got a good role, Leo Simpin in the Tabon. So when you join in there, the YBS, Pupin Pound Lady and Yama, Bloody Aya Moshile. General Sinko Muri, Kakari, Nyayu, later General Jopia Kayabare, Wibam Muri, Nyasa, General Shikeba. Tame D. Wibam Muri, I know General Choose over it, Pajonas, oh. ကျွန်တော်တို့ပူကောင်းစေခြင်းလို့ဝေဖန်နေတာလို့ပဲကျွန်တော်တို့သဘောပေါက်ပါတယ်။ဒါကြောင့်ကျွန်တော်တို့အခုပြုပြင်ပြောင်းလဲမှုဟာကျွန်တော်တို့အဆင့်တစ်ဆင့်ကိုတော့ကျွန်တော်တို့ရောက်လာခဲ့ပြီ။ဒီတဲ့ပူမူကောင်းကျွန်တော်အမြဲတမ်းကြိုးစားနေရအောင်မယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဝင်ကြီးချုပ်တောင်းဆောင်လာတာ၃နှစ်ကျော်လာပြီပေါ့နော်။ဆိုတော့ဟိုကျွန်တော်တို့ဒီကိုလှုပ်ချင်တဲ
เราเดี๋ยวขามาเอาเมียงกูบอกอาเมียอุศรีหามีว่าสิละอะไรเอาไปรูปเพียงเสร็จเนี่ยมันจันทรุจูบันสองยังมูดีฮะอายุตะคุกเราจันทรุโหยุ่ยเก็บไปทำไมจันทรุพิจารณาเราที่เด็กมากกว่าเนี่ยเฉยนี้ตะคุกไปทำไมจันทรุมาสิเดเฉยนี้จันทรุมาสิเดเฉยนี้ตัวจันทรุในงานเนี่ยมวยเจตนาอุศรีเฉยนี้จันทรุลบไปไหนเนี่ยอันนี้ท่าที่อันนี้ท่าบอกเนี่ยจันทรุกองสงเพียงจันทรุจูดานในงานเลยด้วยจันทรุจีนับไปเลย ที่จะบูบีก้าวมองจันทรุลบไปไหนมาเลยถ้าพี่แม่จันทรุมาโหมวยมวยก้าวก้าวช้าไหนปุ๊บสิ่งไหนมาจันทรุลบไหนมาพี่ไปถามมาด่านี่จันทรุได้ไหมฮะเด็กเก๋กูในงานดูในงานด่าลีอาลูกมวยก้าวมีในงานรอมาเลยมวยมีมีมีสิ่งไหนจันทรุอ่ะพุ่งผิวดูเด็ดๆในงานจีตุกูจันทรุพิจารณามาพี่ไปดีด้วยจันทรุสับปีช่วงงานเช้ามาพี่ไปอาทิตย์บ่มามาพี่อาเขาลาลู ขันซามูเลยเนี่ยตอนนี้ดูจันทรุมีอะไรบ้างพี่กูพี่อาเป็นถ้าพี่แม่ชี้เฉยๆเนี่ยอันนี้กองส่งพี่เอาจูซาจามไปสุดเลยสิ่งที่มีอยู่ในหัวพี่ถ้าจันทรุสั่งยามาพี่ไปนี่เจ้าเยี่ยชี้อะที่วันนี้เจ้าสุดโรชินเอากูทุเรียตมาลาพี่เนี่ยวันนั้นสุดโรที่วันนี้เจ้าเนี่ยเนี่ยว่าจันทรุที่ชี้ลามาเอ็นนักงานนั่งเงี้ยชาวแรงอะไปรวมยุ่งมีอะไรทั้งเลยเปล่าที่โอ้จีจีมามาเจ็บเพี้ยนเพี้ยนบ่เลยจันทรุที่มีเสตติดหัวไป
ဒီမိုကရေစီနိုင်ငံထူထောင်နိုင်ဖို့အတွက်ကျွန်တော်ကြိုးပမ်းနေတဲ့ကာလတစ်ခုပဲဖြစ်ပါတယ်ဒီအတွက်ကျွန်တော်ရဲ့ရည်ရွယ်ချက်ကတော့ဒီမိုကရေစီနိုင်ငံကြီးဖြစ်ရေးပါပဲကြားတဲ့တာဝန်ကိုကျွန်တော်နိုင်တယ်လားအစွမ်းကိုကိုယ်စွမ်းညံရရှိတယ်လို့ကျွန်တော်ကြိုးပမ်းဆောင်ရွက်ဖို့ပဲကျွန်တော်မျှော်မှန်းထားပါ